ညောက်ဆွဲကြော်ရဲနေပါရှင်ညောက်ဆွဲကြော်ရာလေးတစ်နှစ်လုံးနေမှာတစ်ခါနှစ်ခါလောက်ပဲကြော်စားဖြစ်တယ်ဘာကြောင့်လဲဆိုတော့မုတ်ဖက်အဆူရောက်ဘူးခက်လို့အဲ့ဒီမုတ်ဖက်အဆူကလည်းမြူကြီးတွေကိုတက်มาရတာအခုညောက်ဆွဲကြော်ရာမှာဘေးကကြီးကိုင်းနီထိုင်းပတ်ထိုင်ကြော်ရဲနီလေးတွေကိုကြည့်ပြီးတော့ကိုနီကိုဟန်နဲ့ပြောင်းလဲပြီးတော့ကြော်ထားတာ ပဝင်းပစ္စည်းတွေထဲမှာအရေးကြီးတာကတော့စားလိုက်ရင်တင်းတင်းအီးအီးလေးဖြစ်နေမယ်စံပြားမုတ်ဖက်ပါမြေုပ်တီအချင်းမကြီးနဲ့ထညာနဲ့ရောကြိုထားတဲ့မကြီးနှစ်အသားအနေနဲ့ကတော့ပစွန်ကင်းမွန်ဝဲဦးချောင်းကြော်ထားတာကျွတ်သွန်ဖြူကိုတပြားရိုက်ပြီးတော့ဓာတ်နဲ့ခတ်ကြမ်းကြမ်းလေးစင်းထားတယ်ကျွတ်သွန်ဒီကိုတလမရွယ်အတုံးလေးတွေလှီးထားတယ်ကျွတ်သွန်မိကလေးမမိအိမ်ကနေသွားနှုတ်လာပြီးတော့အရင်ပ
ဲမှာစီထည့်ပြီးတော့ပစွန်နဲ့ကြက်တော်နေကိုအရင်ဆုံးစီတတ်တယ်ကြက်တော်ဖြူထည့်တယ်ခဏလေးမှွေတော်ပေးမယ်ပြီးလို့ရှိရင်ကင်းမွန်ထည့်တယ်အကြကြီးမကျော်ဘူးကင်းမွန်ကကြာရင်မာသွားနိုင်လို့ကြက်သားမှုန့်နဲ့စားထည့်ပေးပါမယ်ပစွန်နဲ့ကင်းမွန်ကနည်းနည်းလေးတင်းသွားပြီဆိုလို့ရှိရင်ကြက်ဥတစ်လုံးထည့်ပါမယ်အဲကြက်ဥကိုလေးမှွေမချလိုက်ပါဘူးဘာဖြစ်လို့လဲဆိုရင်နောက်ပိုင်းမှာမှွေရင်းမှွေရင်းနဲ့သူကလေအမှိုက်ကြီးလို့ဟိုကတ်တိကတ်ဖြစ်နေမှာဆိုလို့အခုနေလောက်ပေးထားမယ်နော်ပြီးလို့ရှိရင်အေးဆက်ပြီးတော့တောင်းနေတဲ့စံပြားဖက်ကိုထည့်ပါလေပင်ငံပြာကြီးအကျဲထည့်တယ်။ငရုတ်ပြီးအချင်းထည့်တယ်။မကြီးချင်းခင်းခင်းနဲ့ရောကြူထားတဲ့မကြီးအနှစ်ကလေးထည့်ပါတယ်။ပြီးရင်အားလုံးတမတာအောင်မှုပေးမယ်။မီးကိုနည်းနည်းလျှော့ထားပါမယ်။ဆံပြားဘက်ကလေဒီကဲတိတာတွေကထုတ်လာတဲ့အေးအေးတောင်းတောင်းမီးကိုသုံးတဲ့ခါကျတော့နည်းနည်းအမွှေးခံတာပေါ့နော်။အလွယ်တကူပျော့ပြဲကျိုးကျေမသွားဘူး။ဝဲဥချောင်းထည့်ပါမယ်ဝဲဥချောင်းကအသင့်ကြော်ပြေးသားဖြစ်နေလို့နောက်ပိုင်းမှထည့်တာအစောပိုင်းတည်းကဝဲဥချောင်းကိုအရင်ဆုံးကြော်မယ်ဆိုလို့ရှိရင်သူကထွက်လာတဲ့စီနဲ့ဒီညှက်ခောက်ဆွဲကြော်ရဲ့အရာတောင်ကိုပို့ပြီးတိုးစီပါလိမ့်မယ်ငရုတ်သီးအကျန်းဖက်ဆက်ဆက်ကလေးကိုထည့်တယ်ငါးငံပြာကြီးထည့်တယ်ခရုစီထည့်ပါတယ်တကြားထည့်ပါတယ်ပြီးရင်အရာသားတွေအားလုံးနှံ့ဆန့်သွားအောင်မှွေပေးပါမယ်အနံသားလေးရှိနေလို့ထည့်လိုက်တယ်။သူကလေအနံရသားလေးတိုးသွားတယ်ဆိုပေမဲ့ခောက်ဆွဲဘက်တီမှာလိုက်ပြီးတော့ကတ်နေတယ်အခြေကျလေးနေနဲ့ကတ်နေတော့အမြင်အားဖြင့်တော့မလှပါဘူး။ဒါကတော့ကိုရီးယားခောက်ဆွဲအဆက်ထုတ်တီမှာပါတဲ့ငရုတ်သီးအနှစ်ပါ။သူကခြိုးတယ်ဆက်တယ်။အိမ်မှာအထုပ်ပိုရှိနေလို့သာထည့်သုံးလိုက်တာ။သူမသုံးနိုင်ဘူးဆိုလို့ရှိရင်ဆရာချာလေးညှစ်ထည့်လိုက်မှာပါ။ခောက်ဆွဲသားလေးဤပြီးအရသာလေးကောင်းပြီဆိုတဲ့ခါကျတော့ပဲပင်ပေါက်ထည့်ပါတယ်။ပဲပင်ပေါက်ထည့်ပြီးတာနဲ့မီးကိုပေးလိုက်တယ်။ဒီခောက်ဆွဲရဲ့အပူနဲ့ပဲပင်ပေါက်ကလေးကိုအုပ်ထားပါမယ်ရှင်။ခောက်ဆွဲရဲ့အပူဓာတ်လေးနဲ့ပဲပဲပင်ပေါက်ကိုကြက်သွားစေပါလိမ့်မယ်။ပဲပင်ပေါက်ပြုတ်ပြုတ်ပြဲပြဲကြီးကိုမလိုချင်ပါဘူး။နောက်ဆုံးမှကြက်သွန်ဖြူလေးထပ်အုပ်တယ်။အိမ်မှာအသင့်ပြုတ်ထားတဲ့ကိုင်းလန်ထည့်တယ်။နနံမင်းလေးအုပ်မယ်။အလုံးသမအောင်မှွေပြီးပြီဆိုလို့ရှိရင်သုံးဆောင်လို့ရပါပြီ။မမီးလိုချင်တဲ့ပဲပင်ပေါက်ရဲ့အနေထားကအဲ့ဒါလောက်လေးပျော့ပြဲကြီးလည်းဖြစ်မသွားရဘူးအစိမ့်နှံလေးကြံနေတဲ့ဇက်တောက်ကြီးလည်းမဖြစ်စေချင်ပါဘူးရှေ့မှာပြောခဲ့သလိုပါပဲကျမရဲ့ညှက်ခောက်ဆွဲကြော်လေးကလေဟိုနီးတီနီးတွေပေါင်းဆက်ပြီးကြော်ထားတဲ့ရောကြော်ဒါပေမဲ့စားလို့ကောင်းနေအရသာရှိပါတယ်